ne mingla ba audio wine so nai ma chu so ba de yakku taka phat pya bei ma ga do sia ji chwe u rong yee ta tha de chou mwe de ngwe lo mi ya de wethu o pain tit ni ne phat pya bei ma phit ba de a pe na sin nya baung mya chou mwe de ngwe pain tit a khan tit လောကီမှုဆိုင်ရာပညာရများ၌အောက်ကျနောက်ကျရှိနေကြသောလူမျိုးများသည်အနောက်တိုင်းနိုင်ငံများ၌ပေါ်ပေါက်သောမဂ္ဂဇင်းသတင်းစာပိုင်စကုပ်စသည်တို့ကိုကြည့်ရှုခြင်းအဖြစ်အပြင်းလဲပြည်လျက်ဘဝတုဒ္ဒလည်းပွားများကြသည်ဖြစ်ရာအဆိုပါလေ့ကျင့်သည်ကောင်းကျိုးသက်သက်ကိုယ်တိုင်ဖြစ်စေသည်မဟုတ်ရပန်ယကအတုမြင်အတတ်သင်ဟုသောစကားအရမကောင်းသောအပြုမှုကိုအတုယူမိခြင်းအဖြစ်မကောင်းသောအကျိုးကိုလည်းပေးရသည်အချို့သောလူတို့များသည်မိမိတို့ကိုယ်ပိုင်ဉာဏ်ဖြင့်ဆောင်ရွက်ရသောထိထိရောက်ရောက်စိုးသွမ်းနိုင်သောအစွမ်းတတ္တိမရှိပါဘဲလျက်အင်္ဂလိပ်ပိုင်းစကုပ်များတွင်ပြသသောလူစုများ၏ပြုမှုပုံကိုအတုခိုးနေယူခြင်းအဖြစ်ရဲရရှိများရုတ်တရက်ဖန်ဆင်းရမတတ်နိုင်သောပြုမှုများကိုကျူးလွန်နိုင်ကြသည်ဖြစ်ရာလွန်ခဲ့သောနှစ်ကသုံးဘွဲ့ဆိုင်အတင်းကြီးဥက္ကဋ္ဌဖြစ်သည့်အောက်အောမိခံသူလူစုကြီး၏ပြုမှုကြင်ကြံခဲ့ပုံများသည်ထပ်ပါစကား၏မှန်ကန်ကြောင်းကိုလုံလောက်သောထောက်ခံချက်ကြီးတစ်ခုဖြစ်စေခဲ့သည်အောက်အောက်၏ပြုမှုပုံများမှာဂုံတရရှိလူကြီးလူကောင်းတယောက်နှင့်မင်္ဂလာစာမိဆက်ဆဲရှိနေသောသရိုသမီးထံရှိကအခြားသူတဦးနှင့်ချစ်ချိုက်ဖို့သည့်အဖြစ်ပျက်ကိုဖော်ထုတ်၍ပြောလိုက်မည်ဟုချင်းချောက်ချင်းအားဖြင့်၎င်းလက်စားသောအရာရှိအားလည်း၎င်းလက်စားသောအဖြစ်ပျက်ကိုအထက်လူကြီးထံတိုင်တန်းမည်ဟုချင်းချောက်ချင်းအားဖြင့်၎င်းရှက်ဖွဲ့သောအမှုကိုတစ်ချိန်တစ်ခါမာရင်ဘူးသည့်ဂုံတရရှိလူကြီးလူကောင်းတယောက်ထံသို့လည်းသူအပြုမှုကိုလူများသိအောင်ကြီးညာလိုက်မည်ဟု၍ချင်းချောက်ချင်းအားဖြင့်၎င်းငွေညှစ်တတ်လေသည်။အဟောသည်ထောက်ခဲသောငွေညှစ်သောခါ၌စာဖြစ်ရေးသား၍စာတိုင်းမှထက်ရက်သည်ဖြစ်ရာထောက်ခဲသောချင်းချောက်သောခါများ၌အချင်းနီးတက်တက်ကြောဝါချင်းချောက်ခြင်းမဟုတ်ကာယကံချင်းကိုယ်တိုင်လက်မှတ်ရေးထိုးမှုသောစာများကိုတတ်သိကံဖြစ်နှင့်ကင်ပြနိုင်သည်ဖြစ်ရာသူတို့သည်အောက်ဟောတောင်းဆိုသောငွေကိုပေးခဲ့ပါလျင်၎င်းစာများကိုပေးအပ်လိမ့်ရှိ၏အကယ်၍ထိုငွေကိုမပေးဘဲခေါင်းမတော်သူတို့အားအောက်ဟောသည်မိမိချင်းချောက်သည့်အတိုင်းအဆက်ကွဲအကျိုးနှင်းအောင်ပြုရမည်ဖြစ်လေသည်အကယ်၍ကာယကံရှင်သည်တောင်းဆိုသောငွေကိုမပေးဘဲထိုစာကိုရဲများအားဖြတ်သားတိုင်တန်းမှမူလေအောက်ဟောသူတို့မှမြေသူမြေဝါဖြစ်သည်ဟုရဲများကတတ်အပ်သေးချာမသိရသောကြောင့်ကဲဆယ်ရမတတ်နိုင်မယ်ထို့သူမှာအချက်ကွဲမြဲတိုင်းကွဲရသည်တည်းလျင်ဖြစ်လေသည်လွန်ခဲ့သောနှစ်ကအိန္ဒိယဖြစ်အချက်ကွဲရသူများမှာပေါ်များလှသည်ဖြစ်ရာအချက်မကွဲစစ်လိုသည်ဖြစ်လက်သိပ်ထိုးငွေပေးရသောသူများမှာလည်းတာ၍ပင်ပေါ်များလှလေသည်ကျွန်ုပ်တို့ရေးသားဖော်ပြလက်တန်သောဖြစ်ပြမှာမင်္ဂလာဆောင်မြင့်ဆက်ဆက်ရှိနေသောသရိုသမီးတယောက်အကြောင်းနှင့်သက်ဆိုင်ကျောင်းဆရာမမခင်မြန်သည်ရေပန်းရှင်တထေဥထွန်းကျော်၏သားမောင်ညွန်ဖူးနှင့်လက်ထက်ရန်ဖိတ်စာများရိုက်နှိပ်ပြီးဖြစ်၏မင်္ဂလာမဆောင်မီတောင်းရခန့်တွင်ဆ ्याम မမခင်မြိုင်သည်အော်အထံမှစာတစောင်ရရှိ၏၎င်းစာ၌မခင်မြိုင်နှင့်ကျောင်းဆရာမောင်ကျော်မြင့်တို့ချွတ်ချိုက်ဖို့သည့်အထောက်ပတ်တီကိုစုံလင်စွာထေကြောင်းမခင်မြိုင်ကမောင်ကျော်မြင့်ထံရေးသားဖို့သောစာနှစ်စောင်မှအော်အော၏လက်၌ရှိကြောင်းတစောင်သောစာမှာမခင်မြိုင်ကမိမိအားလာရောက်ခေါ်ယူရန်တိုက်တွန်းပူဇော်သောစာဖြစ်ကြောင်းမကင်မြိုင်သည်အော်အော်ဤစာကိုရပြီးနောက်48နှစ်အတွင်းဝေတထောင်ချက်ပေးပို့ရမည်ဖြစ်ကြောင်းအကယ်၍မပေးမပို့ဘဲရှိနေကြလျင်အော်အော်သည်၎င်းစာနှစ်စောင်ကိုမောင်ညွန်ဖူးထံသို့ပေးပို့လိုက်မည်ဖြစ်ကြောင်းနှင့်ပါရှိလေသည်မကင်မြိုင်သည်အော်အော်ဤစာကိုရရှိပြီးနောက်24နှစ်အတွင်းတွင်ကြည်မြင့်နိုင်ဗောဓထာမခုံစင်းတည်ဆုံးခဲ့ရာ၎င်းသည်ဆုံးသည့်အဖြစ်ပျက်ကိုသတင်းစာများတွင်ထည့်သွင်းဖော်ပြခဲ့သည်မှန်တော်လဲ။သည်ဆုံးသည့်အကြောင်းရင်းကိုမူသတင်းတောက်များကိုယ်တိုင်မသိရသောကြောင့်၎င်းမခင်များ၏မိဘဆွေမျိုးများကသူ့ဝတ်၍ထားသောကြောင့်၎င်းမဖော်ပြဘဲထားခဲ့ကြလေသည်။ဆ ्याम မခင်မြိုင်သည်ဆုံးပြီးသည့်နောက်6လခန့်အတွင်းတွင်မြေပါရှင်ဦးထွန်းကျော်၏သားမောင်ညွန်ဖိုးသည်အတွင်းဝန်ကြီး၏ရုံးစည်းကြီးဦးတိုက်ဆွေ၏သမီးမတ်စိန်ဤနှင့်ချစ်ခင်ဆုံးမကြသဖြင့်ဘာကြောသောအခါတွင်လက်ထက်ရန်စီမံပြီးဖြစ်၏ကျွန်ုပ်တို့ရေးသားဖော်ပြသောအခါတည်းကသတင်းကြော်လာဆန်းစဖြစ်၍မ
ောင်ညံဖိုးနဲ့မဆန်ကြီးတို့မင်းလာဆောင်နေရန်အချိန်နီးကပ်ခဲ့လေပြီ။ထိုတောတွင်း၌မောင်ညံဖိုးသည်အောက်ဟောင်းထံမှစာတစောင်းရရှိလေ၏။၎င်းစာမှာကမဆန်ကြီးနှင့်လက်ထက်ခဲ့လျင်ရှိသမျှပစ္စည်းဆုံးရှုံးစေမည်။အော်အော်မောင်ညံဖိုးမှာမြေပါရှင်တစ်ထည့်ဦးထွန်းကျော်နှင့်မိခင်ဒေါ်အေးမေတို့တည်ဆုံပြီးနောက်နှမမတ်တင်မေနှင့်တူရန်ကုန်မြို့52လမ်းတွင်နေထိုင်နေရှိရာအမွေရရှိသောလယ်မြေများကိုကိုယ်တိုင်အောက်ချုပ်လောက်ကန်ခြင်းကဝါသနာမပါသည့်ဖြစ်သောကြောင့်အများအားဖြင့်ရောင်းချ၍တသိန်းကျော်မြတ်သောငွေများကို Imperial Bank ထဲ၌အနှံထားခဲ့လေသည်။အောက်အောက်ချမ်းချောက်သည့်အတိုင်းရှိသမျှပစ္စည်းများဆုံးရှုံးစေမည်ဆိုရာ၌ရောင်းမဆွန်သောလယ်အိတ်ကအနှဲငယ်များနှင့်ဘန်တိုင်းတွင်အနှံထားသောငွေတသိန်းကျော်ကိုစုလုဟန်လက္ခဏာရှိလေသည်။မောင်ညံဖိုးနှင့်မတ်တင်မေတို့မှအထူးသဖြင့်ချစ်ခင်ကျင်နာသောမောင်နှမဖြစ်လျာကမိဘနှစ်ပါးပင်တည်ဆုံညာတော်လဲပစ္စည်းများကိုခွဲဝယ်ခြင်းမပြုပဲမောင်ညံဖိုးကပင်အောက်ချုပ်ထိန်ထိန်လျက်ရှိ၏မောင်နှမနှစ်ယောက်လုံးတို့မှဖြူစင်ထွားချ၍အထူးသဖြင့်လူကြီးတန်သောရုပ်လက္ခဏာရှိကြသည်ဖြစ်ရာအသက်မှာ25နှစ်သားနှင့်18နှစ်သမီးဖြစ်ကြလေသည်ယင်းကဲ့သို့အသက်ချင်းကွာခြားသည့်အတွက်ကြောင့်လည်းနှမမတ်တင်မေသည်မောင်ညံဖူးအားမောင်မြတ်မကဖားခင်ကဲ့သို့ပင်ယုံကြည်အားထားသည့်ဖြစ်၍အမွေခွဲဝယ်ခြင်းမပြုဘဲတဦးရဲအမည်နှင့်ဘန်တွင်အနှံထားခဲ့ခြင်းဖြစ်လေသည်မောင်ညံဖူးသည်အောက်အောက်ဤစာကိုရပြီးနောက်နှမမတ်တင်မေနှင့်၎င်းရေးသားမတ်စိန်နှင့်၎င်းတိုင်ပင်ပြီးလျှင်မိမိကျောင်းနေဘက်တငယ်ချင်းဖြစ်ခဲ့ဖို့သောစုံတော့အင်စပက်တော်မောင်ထုံးအောင်အားအပြစ်ပြက်ကိုပြောဆိုတိုင်တန်းရန်ဆုံးဖြတ်ကြလေ။တော့ဖြစ်သောကြောင့်သတင်းချုပ်လာသံ၈ရက်နေ့ည၉နာရီခွဲအချိန်တွင်မောင်ညွန့်ဖူးမတ်စိန်ရင်နှင့်မတ်တင်မေတို့သည်ဘိုင်းစကော့မှပြန်စောင်းနောက်အင်စပက်တော်မောင်ထုံးအောင်၏နေအိမ်သို့ကားတစ်စီးနှင့်ဆိုက်ရောက်လာကြလေ။အခန်းနှင့်စောင်းနောက်အင်စပက်တော်မောင်ထုံးအောင်မှရဲမှုတန်းရာရှိဖြစ်သည့်လျောက်အင်္ဂလိပ်ကျောင်းမှထွက်သောအခါတွင်အန္တရာယ်မျိုးဆက်ကြောင်း၌ရဲတပ်ကိုတင်ပြီးနောက်စုံနောက်ဘက်သို့ကူးပြောင်းအမှုသည်ထို့သူမှာတာမညစုံနောက်များထက်ထက်မြတ်သောအည်ချင်းနှင့်ပြည့်စုံသည်ဟုအထက်ရာရှိများကအယူရှိသည့်လျောက်နှစ်ပေါင်းများစွာမကြာမြင့်မီပင်အင်စပိုက်တော်ရာဟုသို့တိုးတက်ချီးမြှင့်ခြင်းခံရသည့်ဖြစ်ရာခက်ခဲနက်နဲသောအမှုများပေါပေါက်သည့်ခါတိုင်းအထက်ရာရှိကြီးများသည်မောင်ထုံးအောင်သို့လွှဲအပ်စေခိုင်းတတ်ကြလေသည်မောင်ထုံးအောင်သည်မောင်ညံဖိုးနှင့်ကြောင်းနေဘဲတငယ်ချင်းဖြစ်ဖူးယုံများမကအထူးသဖြင့်လဲချစ်ကြွမ်းဝင်ညသည်ဖြစ်သောကြောင့်ကြောင်းပိတ်သောရများတွင်မောင်ညံဖိုး၏မိဘများရှိစဉ်က၎င်းတို့၏နေအိမ်သို့ညအိမ်ညနေသွားရောက်တက်ခိုစားတောက်နေထိုင်ခဲ့ဖို့သည်ဖြစ်ရကမတ်တင်မင်းနှင့်လဲငယ်ရွယ်စဉ်ကပင်တည်ကျွမ်းခဲ့ကြလေသည်ထိုည၌မောင်ထုံးအောင်သည်ဘိုင်းယံဟိုတယ်မှဘီလျာကစား၍ပြန်လာပြီးနောက်ခုနှစ်ရက်တပတ်တိုင်ယာဘီကိုစီစဉ်ရေးသားလျက်ရှိစဉ်အသည်တုံယောက်တို့သည်တိုက်ပေါ်တို့တက်လာကြလေ။တငယ်ချင်းတယောက်တို့မှာတမျိုးတည်းနဲ့အတူနေဖြစ်တော်လဲလုပ်ငန်းချင်းမတူသည်ဖြစ်သောကြောင့်အတွေ့ဆုံညသည်မှာအတန်ကြာလေပြီဖြစ်ရကဝမ်းမြဝမ်းသာနှုတ်ဆက်ကြလေ။၎င်းနောက်မောင်ညုံဖူးကမိမိရေးစာမတ်ဆန်ရီနှင့်အသေးကျွမ်းဖွဲ့ပေး၍နှမမတ်တင်မေကိုပြသောအခါမောင်ထုံးအောင်သည်အံ့အားသင့်လျက်ရှိ၏။အကြောင်းတော်ကမတ်တင်မေကိုနောက်ဆုံးတွေ့မြင်ရသောအခါကအမင်းကလေးမှာဂလန်ဂလာနဲ့အချိုးစားမကျသောတငယ်မကလေးများဖြစ်လျာယခုခါ၌ကလုံကြီးပေါက်လာနဲ့ကြည်ရွှင်သောမျက်နှာထားရှိလျက်ချစ်ခင်ဘွယ်ကောင်းလာသောမိမပြူတယောက်ဖြစ်လာသည်ကိုတွေ့မြင်ရပေသောကြောင့်သည်မတ်ဆင်ရင်ဤရုပ်စင်းမှမူစိုးပွဲရာမရှိတော့ချေမောင်ထုံးအောင်သည်မောင်ညောင်ဖူးနှင့်လက်ထက်မြည်ဆက်ဆက်ရှိသောဆရာမမခင်မြန်ကိုမြင်မှုသဖြင့်တငယ်ချင်းအားတဲကန်ကောင်းတဲ့လူတယောက်ပဲပြားဟုချီးမွမ်းမှုရာယခုမှာကအထူးခံကောင်းတဲ့လူတယောက်ပဲပြောဟုချီးမွမ်းမိပြန်၏ထွေရလေးပါးစကားတို့ကိုရီမောပြောဆိုချသဖြင့်မောင်ထုံးအောင်နှင့်မင်းကလေးနှစ်ယောက်တို့မှာအတော်တန်မိတ်ကျွမ်းတွင်ရှိလာကြသောအခါတွင်မောင်ညံဖိုးသည်တခုသောစကားလက်ဆက်သက်ပြီးသည့်အစုံ၌အော်အော်ထံမှရရှိသောစာကြောင်းကိုပြောပြလေ၏ဒုက္ခမောင်ထုံးအောင်ကမိမိသည်သုံးဝင်ဆိုင်အတင်းဤကောင်းဆောင်အော်အော်ဤတင်းကိုကြားရဘူးတော်လဲ၎င်း၏အမှုနှင့်ပတ်သက်၍တစ်ချိန်တစ်ခါမျှစုံနှောက်ရသည့်အခွင့်အရေးမကြုံကြိုက်ခဲ့ကြောင်းအော်အော်ဆိုသူမှာသ
တာမညလူစုတယောက်မဟုတ်အင်္ဂလိပ်စာကောင်းစွာတက်ကြွ၍အနောက်နိုင်ငံရှိလူစုအသင်းများ၏အထုပ်ပတ်တိကိုအင်္ဂလိပ်စာအုပ်များ၌ဖတ်ရှုပြီးလျှင်ကျောင်းနောက်အောင်သင်ယူထားသောလူငယ်တယောက်ဖြစ်သည်ဟု၍လည်းရပ်ဘက်၌သတင်းဖြစ်ပွားနေကြောင်းမိမိမှာနက်နဲခက်ခဲသောအမှုများကိုစောင့်နှောက်ခြင်း၌အထူးဝင်ဝါသနာပါသည်ဖြစ်သောကြောင့်မိတ်ဆွေစေတယောက်၏ကိစ္စကိုဆောင်ရွက်ရင်းအကုတ်ကဲ့သို့အော်အော်၏ခြေရာကိုခံမှုအခွင့်ပေါ်ပေါက်လာသည်ကိုအထူးဝင်ဝမ်းမြောက်ကြောင်းမိမိ၌ထက်မြက်သောဉာဏ်ရှိသည်ဟုအထက်လူကြီးများချီးမွမ်းကြသည့်အတိုင်းချီးမွမ်းခြင်းခံတိုက်သူဖြစ်ပါလျင်အော်အော်သည်မြေသူမြေဝါဖြစ်သည်ကိုပေါ်ပေါက်အောင်ဆောင်တော့ပေးနိုင်မည်ဖြစ်ကြောင်းမဆက်ရည်နှင့်လက်ထပ်ဖို့ကိစ္စမှမူအနှဲငယ်မြဆိုင်းတွက်ဖင်တွက်ခြင်းမရှိဘဲဆောင်နှင်းမြဲတိုင်းဆောင်နှင်းရဖို့အကြောင်းနှင့်ပြောပြလေ၏မောင်ညံဖူးကလည်းဤကိစ္စနှင့်ပတ်သက်၍ကုန်ချသမျှဈေးငွေကိုမိမိကတောင်းအောင်ခံမမည့်အကြောင်းနှင့်ခရီးထားရတွင်မောင်ထွန်းကအုပ်အောင်းနှင့်ပတ်သက်၍နောင်ဖြစ်ဖြစ်သမျှသောအကြောင်းအရာကိုမိမိထံမှဆိုင်းမလင့်မဲချက်ချင်းသတင်းပေးပို့ပါရန်အကြောင်းနှင့်သတိပေးလေ၎င်းနောက်ဧည့်သည်၃ယောက်တို့သည်အချိန်လင့်မီဖြစ်သောကြောင့်မောင်ထွန်းအောင်အားနှုတ်ဆက်၍တိုက်ပေါ်မှဆင်းလာကြလေရာမောင်ထွန်းအောင်လည်းတိုက်အောက်သို့ရောက်အောင်လာ၍ပို့လေမောင်ညံပိုးတို့ကထွက်သွားပြီးနောက်မောင်ထွန်းအောင်သည်တိုက်ရှဲတွင်ရက်ခါကားကိုငေးမြော်လျက်ကြည့်နေရမှရုတ်တရက်တိုက်ဖက်သို့လှည့်လိုက်သည်တွင်ခီးသွွားတစ်ယောက်နှင့်တိုက်မိလေ၏မောင်ထွန်းအောင်ကမိမိငေးသည့်အတွက်ကြောင့်တိုက်မိခြင်းဖြစ်၍ယဉ်ကျေးသောသူတို့၏ထုံးစံအတိုင်းတောင်းပန်စကားပြောကြမည်ပြုရာတွင်တို့လူသည်အနှဲငယ်မြရက်တန့်ဆိုင်လင်ခြင်းမပြုဘဲအရေးကြီးလာသောကိစ္စရှိသည့်လက္ခဏာခတ်တုတ်တုတ်လျှောက်သွားလေ၏၎င်းနာမောင်ထွန်းအောင်သည်တိုက်ပေါ်သို့တက်လာ၍အဲ့ရသို့ဝင်မည်ဟုရှာအဲကြီးကိုချွတ်ရတွင်ရှာအဲကြီးထဲ၌ခုလူနေသောအရာတစ်ခုကိုစမ်းမိလေ၏မောင်ထွန်းအောင်သည်ထိုအရာကိုအဲကြီးမှနှပ်ယူ၍ကြည့်သောအခါဂျပန်ဆိုင်၌ရောင်းသောကျွဲကော်ရုပ်ကလေးတရုပ်ဖြစ်ကြောင်းတွေ့ရသဖြင့်အံ့ဩလျက်ရှိရာမှအယုတ်ငယ်၏ခါတွင်ပတ်ထားသောဇက်ကူရက်ကိုဖြည့်ကြည့်ရာအောက်ပါစာကိုတွေ့ရလေ၏မဆိုင်သူဝမ်းမဆွတ်နှင့်မောင်ထွန်းအောင်သည်ထိုစာကိုမြင်ရသောအခါလက်မှတ်ပင်မပန်းတော်လဲအိုအောထံမှစာဖြစ်ကြောင်းရိပ်မိတော်လဲမြေတိနေနှင့်မိမိအိတ်ထဲသို့ရောက်နေသည့်အကြောင်းကိုရုတ်တရက်မတွေ့တော့နိုင်သောကြောင့်အံ့အားသင့်လျက်ရှိနေလေ၏ထို့နောက်မှတိုက်ရှက်တွင်လူတစ်ယောက်နှင့်တိုက်မိသည့်အဖြစ်ကိုသတိရ၍အိုအောဆိုသူသည်နာမည်ကြီးသလောက်ရဲရင်တော်တတိရှိ၍မနာမနေမဆိုင်မတော့ပဲတွင်ကျဲအောင်အလုံးလုံးမြေပုတ်ကိုပေတကားဟုစိတ်၌ချင်းမွန်မိလေ၏ကန်တောင်တရန်ကျွန်လာသော9ရက်နှစ်တည်းကမောင်ညံဖိုးနှင့်အတွင်းဝန်ရုံးစည်းကြီးဦးတိုက်ဆိုဤသမီးမတ်ဆန်ကြီးတို့မင်္ဂလာဆောင်နှင်းမိနေ့ဖြစ်လျာနနက်7နာရီအချိန်ကတည်းကဦးတိုက်ဆိုနေထိုင်ရာဖြစ်သောကရီလန်း၌မော်တော်ကားများရှုပ်ထွေးလျက်ရှိနေ၏7နာရီအချိန်ကတည်းကအတက်တန်းမြန်မာလူမျိုးတို့၏ထုံးစံတိုင်းပုံနာများကိုပင်ဖျက်၍လက်ထပ်မင်္ဂလာခန္ဓာချင်းပရန်ဖြစ်၏ယောက်ျားအဘိဓိသက်များကိုအိမ်ရှိ၌မန္တချီ၌ဧကံ၍မိမဘိသက်များကိုမူအိမ်အောက်ထပ်၌ဧကံလေ၏၁၂နာရီခွဲအချိန်ခန့်တွင်သူတို့သားသည့်တိုက်ပေါ်သို့တက်သွားလျာ၁၂နာရီထိုသဖြင့်ပုံနာများနှင့်လက်ထက်ချင်းခန္ဓာချင်းပမည်ပြုရာတွင်သူတို့သားလည်းမရှိတော့ကြေဧသက်များလည်းအောအောချက်ချက်ဖြစ်သွား၍နေအိမ်အထက်ထက်အောက်ထက်အနှံပြားရှာဖွေကြပါတော့လေသူတို့သား၏အစာနာကိုမျှမမြင်ကြရကြေအဲ့တဲ့တယောက်ကမူတတနာရီခွဲအချိန်ခန့်တွင်သူတို့သားအိမ်မော်တို့တက်သွားသည်ကိုသတိပြုမိကြောင်းနှင့်ပြောဆိုသည်ဖြစ်အများသိကြရ၏၎င်းမင်းလာဆောင်၌အင်စပက်တာမောင်ထွန်းအောင်လည်းရှိနေသည်ဖြစ်ရာဤသည်ကအောက်အောက်၏လက်ချက်ပေတွင်ဟုတွေးထင်မိသည်ဖြစ်တငယ်ချင်းအတွက်များစွာစိုးရိမ်ခြင်းဖြစ်၏အဲ့တဲ့လိုလေအိမ်ဝမ်းမြကြသည့်တိုင်အောင်ဆောင်းတိုင်းနေကြပြီးနောက်သူတို့သားသည်နောက်ဆုံးအချိန်တွင်မှစိတ်ပြောင်းလဲခြင်းဖြစ်၍တမင်တန်းဆောင်သွားခြင်းဖြစ်ခြေသည်ဟုတွေးတော်ကြပြီးလင်အတိတ်အိမ်တို့ပြန်ကြလေ။အော်အော်ဤလက်ချက်ဖြစ်မည်ဟုတွေးတော်မိသူများကမောင်ထွန်းအောင်မတ်တင်မင်းနှင့်မတ်ဆန်ဤတို့တန်လျင်ဖြစ်လေသည်။အခြားဧည့်သည်များပြန်သွားကြတော့လေမောင်ထွန်းအောင်သည်တယောက်တည်းခြံလှပ်၍နေခဲ့ပြီးလင်မိန်းကလေးနှစ်ယောက်တို့အားမိမိထင်မြင်ချက်ကိုပြောပြ၍တငယ်ချင်းမောင်ညုံဖူးကိုပြန်၍မတွေ့သမျှကာလပတ်လုံးမအိပ်မနေနေရောညပါကြိုးစား၍စုံတော့ပါမည်အကြောင်းနှင့်ဝန်ခံကြိထားပြီးမှပြန်လာခဲ့လေ။နောက်တနေ့၌မောင်ထွန်းအောင်သည်
အထက်ရာခြေကြီးအားမောင်ညံဖူးပြောက်ဆုံးရခြင်းမှာသုံးဝင်းဆိုင်အသိဤလက်ချက်ဖြစ်ကြောင်းနှင့်တကွအဖြစ်ဖြစ်ကိုရေးလျောင်းပြောပြပြီးလင်တော်မှုအတွက်မိမိအားလွှဲအပ်ရန်အခွင့်တောင်းနေရာအထက်လူကြီးသည်တောင်းဆိုသည့်အတိုင်းခွင့်ပြုလိုက်သည်အခန်းလေးနောက်တစ်နေ့ညနေ၌မဆက်ရင်သည်အင်စပက်တာမောင်ထွန်းအောင်၏နေအိမ်သို့လာရောက်၍မိမိ၏တရေအိတ်တွင်မှထွေသောစိတ်နှကန့်တရံကိုပြလေ၏စိတ်နှကန့်မှာတဖက်လျင်ရေချိန်20ခန့်များရှိ၍ပထမတန်းဆိုင်ဖြင့်ပြုလုပ်ထားသည့်ဖြစ်သောကြောင့်တတိယတစ်ယောက်တင်သားလိုက်သောခန့်ဝင်ပစ္စည်းဖြစ်လောက်ပေသည်စင်စစ်မှာမောင်ညံဖိုးသည်ဒရိုသမီးမဆက်ရင်အားမြေတိပစ္စည်းတင်သားမည်ဟု၍ဝန်ခံဖို့ခြင်းမရှိမဆက်ရင်တို့တားပါးကလည်းမြေရွက်မြေမြတင်သားရမည်ဟု၍တောင်းဆိုခြင်းလည်းမရှိဘူးကြေတို့ရတွင်မောင်ညံဖိုး၏ရရောသောသဘောကိုသိရှိကြပြီးဖြစ်သောကြောင့်မရိုင်းပေဘူးဟုအောင်းမေကမင်္ဂလာဆောင်သောနေ့၌အဘိုးဓာန်ပစ္စည်းတစ်စုံတစ်ခုတင်သားလိမ့်မည်ဟု၍အားလုံးကပင်မျှော်လင့်ချက်ရှိကြလေသည်တို့ဖြစ်သောကြောင့်၎င်းစိတ်နှကပ်ကြီးမှာမောင်ညံဖူးကမဆက်ရင်အားခံဝံပစ္စည်းအဖြစ်တင်သားရန်ရည်ရွယ်ဟန်လက္ခဏာရှိတရာမောင်ညံဖူးသည်ထိုနေ့ကသုံးဝင်းဆိုင်အသင်း၏လက်သို့ရောက်မည်ဆက်ဆက်တွင်မိမိ၏အိတ်တွင်၌ရှိသောစိတ်နှကပ်ကိုမဆက်ရင်၏တရေတစ်တာအတွင်းသို့ကြပြားကြားအရေးတကြီးနှင့်ထားခဲ့ရခြင်းဖြစ်သည်ဟုမောင်ထွန်းအောင်ကတွေးထင်ချက်ရလေသည်မောင်ထွန်းအောင်သည်မိမိတငယ်ချင်းမောင်ညံဖူးကိုမတွေ့မချင်းအနာမနေလိုက်လံဆောင်တော့ပါမည်ကြောင့်နဲ့ထက်လောင်း၍ဝန်ခံရာတွင်မဆက်ရည်သည်အိမ်သို့ပြန်လာခဲ့လေ၏မဆက်ရည်ပြန်သွားပြီးနောက်10မိနစ်ခန့်တွင်မောင်ထွန်းအောင်သည်တယ်လီဖုန်းမှနှိုးဆက်တန်ကြားသည်နှင့်နားထောင်ရာမောင်ညံပူဆွေရေးစပွဲအထက်ဆုံးအံ့သွဲကိုချက်ချင်းသွားပြီးကြည်စမ်းပါဟုပြောတန်ကြားရ၏တို့တမ်းမှာမောင်ညံပူတန်နှင့်တူတော်လဲမောင်ညံပူအတန်ဖြစ်သည်ဟုမောင်ထွန်းအောင်ကမထင်ချေမောင်ထွန်းအောင်သည်တယ်လီဖုန်းများကိုချထားပြီးနောက်မောင်ညံဖိုး၏နေအိမ်ရှိရာ52လမ်းသို့တက္ကစီနှင့်ချက်ချင်းသွားရာမတ်တင်မေလည်းမောင်ညံဖိုးစာကြည့်ခန်းတွင်ရှိဆေးရေးစပွဲကိုပြန်သဖြင့်မောင်ထွန်းအောင်ကအထက်ဆုံးအံဆွဲကိုဆွဲကြည့်ရာတောက်ခတ်ထားသည်ကိုတွေ့ရ၏တောက်အောင်မေတော်လည်းမတ်တင်မေမသိကြ၏တို့ဖြစ်၍မောင်ထွန်းအောင်သည်မတ်တင်မေထံအခွင့်တောင်းပြီးလျှင်အံဆွဲကိုအတင်းဖွင့်ရန်စီမံလေ၏တနက်ကရိယာများကိုရှာဖွေငှားရမ်းပြီးနောက်မောင်ထွန်းအောင်သည်တူဆော့ဆက်သောလက်နက်များနှင့်စပွဲအံဆွဲကိုရိုက်၍ဖွင့်လေ၏အံဆွဲတွင်အပေါက်ငယ်ဖြစ်အောင်ဆောင်းနှင့်နှက်မိသည်နှင့်ပြိုင်နှင့်အတွင်းမှမိခိုးများပေါ်ထွက်လာသည်ကိုမောင်ထွန်းအောင်နှင့်မတ်တင်မေတို့သည်အံဩစာနှင့်တွေ့ကြရလျာအစည်းကံတစ်ယောက်အားရေအိမ်တော်တစ်ခုယူခဲ့ရန်မှားထားပြီးနောက်မောင်ထွန်းအောင်လည်းဆက်လက်၍ဖွင့်မြန်လေ၏အံဆွဲ၌အပေါက်ကျဲလာလေလေမိဘများသည်များသည့်ထက်များထွက်လာပြန်ရာမောင်ထွန်းအောင်လည်းဆောင်းနှင့်လျင်မြန်စွာရိုက်နှက်သဖြင့်တောက်အိမ်ကျုပ်ပြီးနောက်အံဆွဲကိုဆွဲလိုက်သောခါ၌ကအံဆွဲအတွင်မီးလောင်၍ပြာကျနေသောစက္ကူများကိုတွေ့ရလေ၏စက္ကူများမှာအားလုံးကျွမ်းနေပြီဖြစ်သောကြောင့်မိတို့အရေးကြီးသောဆောင်ရွက်များဖြစ်သည်ကိုမျှတွေးထင်ရန်မတတ်နိုင်ပဲရှိနေခဲ့လေ၏၎င်းသောမောင်ထွန်းအောင်ကဤဆောင်ရွက်များသည်မောင်ညံဖိုး၏ပစ္စည်းပဏ္ဏနှင့်တနည်းနည်းအားဖြင့်ဆက်သွယ်ခြင်းအရှိရမည်ဟုတွေးတောမိသည်နှင့်မတ်တင်မေအားမောင်ညံဖိုး၏ငွေများအနှံထားသောဗန်ဒိုက်ကိုမေးမြန်းရာမတ်တင်မေကအင်ပီရီယယ်ဗန်ဒိုက်တွင်မောင်ညံဖိုးတူရဲအမြင်နှင့်ငွေတသိန်းကျော်များအနှံထားကြောင်းပြောပြလေ၏အခန်းကနောက်တနည်း၌မောင်ထွန်းအောင်သည်အင်ပီရီယယ်ဗန်ဒိုက်သို့သွားရောက်၍ဗန်ဒိုက်မန်နေဂျာ၏ခန်းသို့ဝင်ပြီးလျှင်၎င်းဘဏ်တွင်မောင်ညံဖိုး၏ငွေမြေရွေးမြေမြအနှံထားကြောင်းစုံစမ်းမေးမြန်းရာမန်နေဂျာကမောင်ညံဖိုးသည်ထိုပန်းတွင်ငွေပေါင်း13,489ကျပ်မြယခင်ကအနှံထားဟုတော်လဲလွန်ခဲ့သောရက်အနည်းငယ်တွင်3,000ကျပ်4,000ကျပ်3,000ကျပ်စုစုပေါင်း3ကျပ်မြထုတ်ယူသွားသောကြောင့်ဗန်ဒိုက်၌လက်ကျပ်ငွေ9,489ကျပ်မြသာကျန်ရှိကြောင်းနှင့်ရှင်းလင်းပြောပြလေ၏မောင်ထွန်းအောင်သည်မန်နေဂျာအားမိမိသိလိုသောအရာကိုပြောပြသည့်အတွက်ကျေးဇူးတင်ကြောင်းနှင့်ပြောပြီးနောက်ပြန်လာခဲ့ရာလမ်းခင်း၌မောင်ညံဖူးသည်အောက်အောင်၏ချင်းချောက်သောအစာအတွက်ကြောင့်ဗန်တိုင်း၌အနှံထားသောငွေအတွက်စိုးရိမ်သည်ဖြစ်၍လက်ချက်အနှံငယ်များသာခြံထားပြီးလျှင်ဗန်မှထုတ်ယူ၍မိမိ၏နေ၌မိဂန်တစ်တာအတွင်း၌ငွေများကိုလုံခြုံစွာတုတ်ထားခြင်းဖြစ်မည်ဟုတွေးတောမိလေ
တော့ပြည့်ပြည့်မောင်ထွန်းသည်အောင်ညွန်ဖူးဤနေတို့သွားပြီးနှင့်မတ်တင်မေအားဖြစ်ပျက်ကိုပြောပြ၍မိခင်တစ်တာထားသောနေရာကိုမေးမြန်းလေ၏မိခင်တစ်တာသည်မောင်ညွန်ဖူးဤအိမ်ခန်းတွင်၌ထားသိမှန်တော်လဲတော့ကားမရှိချေမိခင်တစ်တာကိုဖွင့်ရမှာလဲယခင်ကအန်ဇွဲကိုဖွင့်ရခြင်းကဲ့သို့လွယ်ကူသည်မဟုတ်ချေသူပြည့်၍မောင်ထွန်းသည်ထိုမိခင်တစ်တာဝယ်ယူသောတိုက်သို့သွား၍မိခင်တစ်တာများဖွင့်ခြင်းအတက်၌ကျွမ်းကျင်သောအလုသမားတစ်ယောက်ကိုခေါ်ပြီးလင်းသုံးနာရီတိုင်တိုင်ဖွင့်ကြသောအခါတွင်မိခင်တစ်တာကြီးပွင့်သွားလေ၏သို့ပါတော်လဲတစ်တာအတွင်း၌ငွေစက္ကူနှင့်တူသောစက္ကူတွေ့ရများမတွေ့ရချေမောင်ထွန်းအောင်၏ဆူးရှားထက်မြက်သောမျက်စိများသည်နန်ရန်၏နှပေးတွင်တည်နေသောမြူများ၏ခြေနေကိုမြင်သဖြင့်ထိုတစ်တာအတွင်း၌စက္ကူများများတဖန်ထွက်ယူသွားခြင်းဖြစ်ကြောင်းကိုရိပ်မိသိရှိရလေ၏နောက်တနေ့နဲ့နဲ့၌မဆိုင်ရင်ဤဖခင်ဦးတိုက်ဆိုသည်အစိုးရကိစ္စနှင့်မကိုးတို့တွားရောက်စဉ်မဆိုင်ရင်သည်နေအိမ်၌ကြံရိတ်ခဲ့၏ထိုည၌မဆိုင်ရင်သည်ထွေရလေးပါးတို့ကိုစိတ်ကူးမိသဖြင့်ရုတ်တရက်အိပ်မပြောင်းနိုင်မဲ၎င်းကြော်သောအခါမှပေကနေအိပ်ပြော်၍တွား၏ထိုတို့ရှိစဉ်အိမ်ရှိဝရန်တာတို့မျှော်ကြည့်ရာတွင်ပန်းအုံးများအကြား၌လူတယောက်ဝတ်နေသည်ကိုတွေ့မြင်ရလေ၏သို့ပါသော်လည်းတတိကောင်းသောမင်းလေးတယောက်ဖြစ်သဖြင့်ဟဲ့အော်ခြင်းမပြုဘဲဥဒတော်နှင့်ကမ္မောသမားမောင်မသိန်းတို့ရှိရာအောက်ထပ်တို့လင်းမြန်စွာဆင်းပြေးပြီးလင်၎င်းတို့အားနှိုးခေါ်ပြီးမှအိမ်မော်တို့သုံးယောက်သာအတူတက်လာကြလေ၎င်းသောမဆိုင်ဤညွန်ကြားချက်အရဥဒတော်နှင့်မောင်မသိန်းတို့သည်ဒေါက်တာချောင်းစီကန်လျက်ပြတင်းပမှဝရန်တာတို့မျှော်ကြည့်ကြရာစုံတယောက်သောသူကိုမျှမတွေ့ရချေထိုအခါမှရဲရင်လာကြ၍ရင်ပေါက်ကိုဖွင့်ပြီးလျင်ဝရန်တာတို့ထွက်ကြည့်ရ၎င်းတို့သည်ဝရန်တာအောက်သို့ငုံကြည့်လိုက်သည်နှင့်ပြိုင်နှင့်လူတစ်ယောက်သည်ဝရန်တာအောက်မှထွက်လာ၍လမ်းဘေးတွင်ရက်လျက်ရှိသောမော်တော်ကားတစ်စီးပေါ်သို့တက်သွားသည်ကိုတွေ့မြင်ကြရ၏ဥဒတော်နှင့်မောင်မသိန်းတို့လည်းအိမ်မော်မှပြေးဆင်း၍တကားကိုဖွင့်ပြီးလျင်လမ်းစီသို့ပြေးသွားကြပါတော့လဲမော်တော်ကားမှထွက်သွားပြီဖြစ်သောကြောင့်နောက်ဖက်မှမိန်းကြီးကလေးကိုအဝေးမှသာလျှင်မြင်လိုက်ကြရလေတော့၏နောက်တနေ့၌မဆိုင်ရည်သည်မောင်ထွန်းအောင်၏နေအိမ်သို့သွား၍ဇမန်ညားကအဖြစ်ပြက်ကိုပြောပြလေ၏မောင်ထွန်းအောင်သည်နေအိမ်သို့လိုက်လာ၍စုံစမ်းချစ်ချူရာမဆိုင်ရည်နိုးနေသောကြောင့်ပစ္စည်းတစ်စုံတစ်ရာမျှပတ်မသွားကြောင်းသိရတော့လေထိုညားကတကူမှအခြားသူမဟုတ်အော်အော်၏လူတစ်ယောက်တော်၎င်းအော်အော်ကိုယ်တိုင်တော်၎င်းဖြစ်ရမည်ဟု၍မောင်ထွန်းအောင်တွေးထင်ကြရလေ၏မဆိုင်ရည်တို့၏နေအိမ်၌ရွှေငွေပစ္စည်းများစွာမရှိသောကြောင့်အော်သည်ပစ္စည်းအတွက်လာခြင်းမဟုတ်အခြားသောအကျဉ်းစီတစ်ခုခုနှင့်လာရခြင်းဖြစ်ရမည်ဟု၍မောင်ထွန်းအောင်တွေးထင်မိလေ၏အခန်းခွန်ဘရနစ်၌မောင်ထွန်းအောင်သည်ရုံးမှပြန်လာ၍အိမ်သို့ရောက်သောအခါတွင်စားတဆောင်ကိုတွေ့ရှိလေ၏မေမြန်းသောအခါလူတစ်ယောက်လာ၍ပေးသွားသည်ဟုပြောလျာ၎င်းဆာမှာကိုညွန်ပူးထွက်တိုင်မရန်ရှိပါသောကြောင့်ယနေ့ညနေကျမနေအိမ်သို့ခိတ္တလာရောက်စီလိုပါသည်မဆိုင်စာဟုတ်ဖတ်ပြီးသည်နည်းပြိုင်နဲ့မောင်တွန်းအောင်သည်မဆိုင်ရည်ဤနေအိမ်သို့လမ်းချတစ်စီးနှင့်သွားရောက်လျာနေအိမ်သို့ရောက်သောအခါတွင်မဆိုင်ရည်မှယခုပင်အပြင်သို့ထွက်သွားကြောင်းတို့ရတွင်မောင်တွန်းအောင်လာလျင်စောင့်ဆိုင်း၍နေရန်ပြောပါဟုမှားထားခဲ့ကြောင်းနှင့်ဦးတာတော်ကပြောပြလေမောင်တွန်းအောင်သည်အကန်းတွင်ထိုင်ဆောင်လျက်နေရင်ဦးတာတော်နှင့်စကားပြောနေလေ15မိနစ်ခန့်ကြာတော့လဲမဆိုင်ရီမပြားလာသေးပဲရှိသဖြင့်မောင်ထွန်းအောင်သည်လက်ပတ်နာရီကိုတကြီးချင်းနှင့်ရှိနေသည်တွင်ဦးတာတော်ကအစ်စဝတ်တော်မင်းကရုံးကပြန်တခါလဲတန်းလာခဲ့တာမှတ်တယ်ဟုတ်တယ်ဒါဖြင့်အစ်စဝတ်တော်မင်းစားနေတော့မှာပေါ့နေအောင်ကျွန်တော်ကော်ဖီတစ်ခွက်ဖြော်ပေးဦးမယ်ဟုတ်ပြော၍ထားသွားပြီးလျှင်အတန်းငယ်ကြာသောအခါတွင်ကော်ဖီကရာနောပကံတကြားခွက်နှင့်တကွပကံတလုံးပါလင်မန်းနှင့်ပြင်ဆင်ယူခဲ့၍စပွဲပေါ်၌တဲခင်းပေးလေ၏မောင်ထွန်းအောင်သည်နွားနှုတ်နှင့်တကြားတို့ကိုပကံတွင်စိတ်တိုင်းညထည့်ပြီးမှကော်ပီကိုရေလိုလောင်းထည့်လေ၏ကော်ပီကိုဇွန်နှင့်မှွေပြီးနောက်မောင်ထွန်းအောင်သည်တောက်သောခါတွင်တက်တက်ရှိသည်ဟုမှတ်ထင်မိတော်လဲကော်ပီမုံများသောကြောင့်ဖြစ်သည်ဟုထင်မှတ်၍ကုံအောင်တောက်လိုက်၏၎င်းနောက်ဦးတာတော်နှင့်စကားဆက်လက်ပြောနေရာမောင်ထွန်းအောင်သည်ငါကနေငါကနေသတိလေး၍သွားသလိုတစ်ချိန်တစ်ချိန်ဖြစ်ပြီးနောက်ပ
ပလက်ကလက်ထိုင်မှာတွင်အိပ်ပျော်၍သွားလေ။အခန်းရှိမောင်တော်သည်အိပ်ယာမှလိုလာသောအခါတွင်တကားကိုပြင်းထန်စွာခောက်နေသောအတန်များကိုကြားရလေ။အတန်ရဆဲသောအခါ၌ကဒီထဲမှာဘသူရှိသလဲဟုငေါင်ငန်း၍မေးသောအတန်ကိုလည်းကြားရ၏။မောင်တော်မှာထိုအတန်များကိုကြားရတော့လေ။ဦးကောင်းကိုလည်းမထူနိုင်မျက်လုံးများကိုမှဖွင့်ရန်မတတ်နိုင်မဲအဲ့ရ၌လှဲလျက်သာနေမိ၏အပြင်မှလည်းခောက်ကြည့်တကားခောက်ကြည့်တလဲနှင့်ပြုလုပ်လျက်ရှိရာမောင်တော်မှာငါဘယ်သို့ရောက်နေလေသနည်းဟုမျက်စိမဖွင့်သေးပဲစဉ်းစားလျက်ရှိထို့နောက်မှမိမိ၌ရှိသောခွန်အားကိုအစွမ်းကုန်ညှစ်ထုတ်၍အဲ့ရမှရုတ်တရက်ထပြီးနှင့်မျက်စိကိုဖွင့်ကြည့်လိုက်ရာအလွန်ကျင်းမြောင်းလာသောအခန်းကလေးတစ်ခန်းတွင်ရှိကရင်တစ်ခုပေါ်တွင်ရောက်နေကြောင်းတွေ့ရှိရလေ။ဓမီတစ်ဖက်သည်အမိုးပေါ်မှဆွဲလျက်ရှိရာမိမိအင်ကြီးမှကရင်ချက်ရင်းတွင်တင်လျက်ဖနက်မှကရင်နဘေး၌ချထားသည်ကိုတွေ့ရှိရလေ။ထို့သောတွင်အပြင်မှအထဲမှဘသူရှိသလဲ။ဖွင့်စမ်းဟဲ့။ဟုတ်ဟဲ့အော်ကမေးလျက်ရှိသဖြင့်မောင်တော်အောင်သည်ကရင်မှမှထ၍တကားကိုဖွင့်ရန်ကြိုးစားတော်လဲ။တော့ခဲ့၍ထားကြောင်တွေ့ရ၏ထို့ကအပြင်မအတန်ကတဲကြားတယ်အတင်းဝင်ဖွင့်ရကွာအမိန်ပေးသံကြားရပြီးနောက်ဒုံဒုံတိုင်းတိုင်းဟူသောအတန်များသည်နားခွဲမတက်ဆူညံသွားလျာမကြာမီတွင်တွင်လက်ဆက်ကြိုး၍တကားလဲပွင့်သွားလေ၏နောက်တစ်ခဏ၌ရသားလေးယောက်တို့သည်အခန်းတွင်သို့ဝင်လာကြလေ၏မောင်တော်မှစုံတော့ပတ်မှဖြစ်သောကြောင့်သောအင်စပက်တာနှင့်ဌာနချင်းမတူတော့လဲဝင်လာသောအင်စပက်တာသည်မောင်ထွန်းအောင်ကိုတည်တည်ဖြင့်၎င်းကိုမြင်သောအခါ၌အံ့အားသင့်လျက်ရှိ"ဟင်ကိုထွန်းမကလားခမရဘယ်နဲ့ဒီရောက်နေသလဲ"နေစမ်းမအောင်မြချုပ်ဘယ်ရောက်နေရလဲပြောပြစမ်းမအောင်မြဒါကအလိန်ရဲ့ကစားဝိုင်းမြကျုပ်တို့လာဖမ်းတာခမရဘယ်နဲ့ဒီရောက်နေရသလဲသူကအလိန်ဆိုသူကစားပိုင်ရှင်တယောက်ကသူဘယ်နဲ့ရောက်မလဲသူဒီမှာနေတယ်မတက်နိုင်ဘူးအင်စပက်တာမင်းကျွန်တော်အားလုံးဖော်ပြောလိုက်တော့မယ်ဒုက္ခမောင်ထုံးအောင်ကခိတဆိုင်ရန်ပြော၍ရေတစ်ခွက်ကိုတောင်းပြီးလျှင်ဦးကောင်းလည်းကုတ်မျက်နှာစသည်တို့ကိုရေဖြစ်ဆုပ်ဖြန်းပြီးမှဘာပြောလဲပတ်ပေါ့တခါပြန်ပြောပါအောင်ခင်ဗျာဟန်လုံနေပါနဲ့အစိုးရဖမ်းရင်ခမားကသတင်းပေးမယ်ဆိုလို့ခမားကိုကျုပ်တို့လားစင်ငွေပေးရတယ်မဟုတ်လားအခုတော့ခမားလောက်တာဘာကောင်းသလဲကျုပ်တို့အားလုံးဖမ်းကုန်ပြီဒုက္ခမောင်ထွန်းအောင်သည်ဒေါသကြီးစွာနဲ့တယောက်ကိုလက်သေးနဲ့ထုံးမြင်ပြုသည့်တွင်ရဲရရှိသည်ပလိတ်သားများအားတယောက်ကိုခေါ်သွားစေ၍တကားကိုပိတ်ပြီးမှနှစ်ယောက်ထဲမေးမြန်းလေ၏မမှန်သာပြောပါတော့မိတ်ဆွေဌာနချင်းမတူတော့လေအသည့်အကျွမ်းချင်းဖြစ်လေတော့တတ်နိုင်သည်ဖြင့်ကျွန်တော်ကူညီပါမယ်ဒုက္ခမောင်ထောင်းအောင်ကတရုတ်ပြောသောစကားများမှာတခေါက်မျက်မမှန်လောက်ကျံ၍ပြောခြင်းများဖြစ်ကြောင်းနှင့်ပြော၍မိမိသည်ပျောက်ဆုံးနေသူမောင်ညွန်ဖိုး၏နေအိမ်တွင်ကော်ပီတစ်ခွက်တောက်ပြီးရမှအိပ်ပျော်၍သွားကြောင်းလို့လာသောအခါတွင်အိနီယာတို့ရောက်နေသူကိုတွေ့ရကြောင်းများနှင့်ပြောပြလေ၏ဒုက္ခတော်လည်းရဲရရှိသည့်မောင်ထောင်းအောင်၏စကားကိုယုံကြည်ဟန်လက္ခဏာမရှိချေမောင်ထွန်းအောင်သည်ထိုကြောင်းကိုရိပ်မိတင်နှင့်ရဲရရှိအားအထက်လူကြီးများထံအီအိမ်၌မိမိအားတွေးရပုံဖြစ်ပျက်ကိုဟုတ်တိုင်းမှန်ရာအစီရင်ခံမှုအကြောင်းမိမိကအထက်လူကြီးများကျေနပ်အောင်ဆင်းလင်း၍ပြောပြမည်ဖြစ်ကြောင်းနှင့်ပြောပြလေ၏ရဲရရှိသည်လည်းမောင်ထွန်းအောင်ပြောသည့်အတိုင်းအထက်သို့အစီရင်ခံလျာမောင်ထွန်းအောင်သည်မိမိဌာနမှလူကြီးများအားဟောက်မှန်သည့်အတိုင်းပြောပြရာတွင်လူကြီးများသည်မောင်ထုံးအောင်၏ရိုးဖြောင့်သောသဘောကိုသိပြီးဖြစ်သောကြောင့်အလိန်၏စကားကိုမယုံကြည်ဘဲမောင်ထုံးအောင်၏စကားကိုသာလျှင်ယုံကြည်သည်ဖြစ်၍အပြစ်မှချမ်းသာရာရလေ၏အခန်းကိုမောင်ထုံးအောင်သည်မိမိ၏အဖြစ်အပျက်ကိုပြန်လည်၍ဆင်ញင်သောအခါတွင်ဆေးရကြီးဦးတိုက်စိုးတို့အိမ်၌ရှိနေစဉ်တွင်ဆေးရကြီးဦးတိုက်စိုးတို့အိမ်၌နေသောဦးတာတွင်သည်ထိုနေ့ကမိမိအားကော်ဖီတိုက်ရာတွင်ကော်ဖီ၌စေခွေပေးခြင်းဖြစ်ကြောင်းမိမိအိပ်ပျော်သွားသောအခါတွင်မှကားပေါ်၌တင်ပြီးလျင်ကစားဝိုင်းဖမ်းမိအိမ်သို့ဆောင်ယူသွားခြင်းဖြစ်ကြောင်းထိုသောပြုခြင်းမှလည်းမိမိအားနာမည်ပြတ်အောင်ယူရလျက်ပြုလုပ်ခဲ့ခြင်းဖြစ်ဟန်တူကြောင်းအကယ်၍
မိမိတွေးသည့်တိုင်မှန်ခဲ့လျင်မိမိအားပျက်စီးရာပျက်စီးကြောင်းကြံစည်တော်သူသည်အောက်အောင်းဝင်ဖြစ်ရမည်အကြောင်းစသဖြင့်စဉ်းစားတွေးတော်မူ၏။အကယ်၍အထက်ပါအချက်များမှန်ခဲ့လျင်အောက်အောင်းဟုသောလူဆိုသည်ဥတ္တရုံတော်၎င်းတရုတ်အလိန်တော်၎င်းဖြစ်ရမည်ဟု၍စင်ကြင်မိပြန်၏။သို့ဖြစ်၍မောင်ထွန်းသည်ဥတ္တရုံ၏အကြောင်းကိုစုံစမ်းမေးမြန်းရန်မတ်ဆိုင်၏နေအိမ်သို့သွားရောက်ရာဥတ္တိုက်ဆိုသည်ပကုံးမှပြန်ရောက်နေနေလေပြီ။မောင်ထွန်းအောင်ကဥတ္တရုံရှိပါသလားဟုမေးရာ။မဆန်ကြီးကဥတ္တရုံမှာဇမန်ညကပင်ထွက်သွား၍ယခုတိုင်ပြန်မလာသေးကြောင်းနှင့်ပြန်ပြောလေ။မောင်ထွန်းအောင်ကမဆန်ကြီးကကျုပ်ကိုမင်းညကစာရေးပြီးခေါ်သလား။မခေါ်ရပါလားရှင်။မောင်ထွန်းအောင်သည်စာတစောင်ကိုအိမ်မှထုတ်၍ဒီလည်းရေးမဆန်ကြီးလည်းရေးမဟုတ်ဘူးလားမဆန်ကြီးသည်အံ့ဩစွာနဲ့ဒီစားတော့ကျမလည်းရေးပဲအော်တန်တော့ကျမသတိရပြီဟိုနေ့ကရှင်းစီကိုလွတ်ခေါ်ဖို့စားတစောင်းရေးဘူးတယ်ရေးပြီးမှကိုထွန်းအောင်လည်းလာမှာပဲလေဆိုပြီးစားအောင်မပူပဲစပွဲပေါ်မှာတင်ထားမိတယ်နေပါဦးဒီစားရှင်းစီဘယ်နဲ့ရောက်တယ်လဲဒုက္ခမောင်ထွန်းအောင်သည်ဇမန်ညားကမိမိအဖြစ်အပျက်များကိုပြောပြလေရာတားဖားနေရတို့မှာအံ့ဩစွာနဲ့နားထောင်နေကြလေ၏ဥတိုက်ဆိုကတဲခက်ကုန်ပါပြီအောက်အောအဖြစ်ကျုပ်တို့ကိုကောင်းကောင်းဒုက္ခပေးတော့တာပဲတမလောင်းပြောက်လို့ပြောက်ကျုပ်မရှိတော့အိမ်ကိုတခိုးတက်လို့တက်ကျုပ်တို့ကိုကိုကြီးမဲမိတ်ဆွေကိုနှိပ်ဆက်လို့နှိပ်ဆက်တန်တော့ဒီဟာတွေဟာဥတ္တရုံလက်ချက်ကြီးနဲ့တူတယ်ကြီးလိုက်တော့ရုံးပုံရုံးလက်နဲ့မို့တနာလို့လက်ခံမိပါလေဗျာသူရောက်တာ6လလောက်ပဲရှိသေးတယ်၎င်းနောက်တာဖာနှစ်ယောက်တို့နဲ့မောင်ထွန်းအောင်သည်အောက်အောင်စုသူမှဥတ္တရုံဟောက်နိုင်မဟုတ်နိုင်ကိုတိုင်ပင်ဆွေးနွေးလျက်ရှိကြလေသည်မောင်ထွန်းအောင်သည်ဥတ္တရုံကိုရှာဖွေဖို့ကြိုးစား၍ကစားဝိုင်းထောက်မှုဖြစ်နေသောအလိန်အားလဲအောက်အောင်အကြောင်းနဲ့ပတ်သက်၍စစ်ဆေးမေးမြန်းပါတော့လေကျေနပ်လောက်အောင်တည်မရစေအလိန်ကမူမိမိဘာမှမသိရကြောင်းနဲ့ဘိုးကွယ်လေးရဲ့ရှိလေ၏အခန်းဆက်ချက်အင်စပက်တာမောင်ထွန်းအောင်၏နေအိမ်မှာစိတ်ကန်းသာလန်းရှိလေတပ်တိုက်တရဤတတိယအထက်ဖြစ်လျာဥတိုက်ဆို၏နေအိမ်မှပြန်လာပြီးသည့်နောက်တစ်နေ့နံနက်၌မောင်ထွန်းအောင်သည်အိမ်ယာမှထား၍မျက်နှာသစ်ပြီးနောက်မျက်နှာကိုမျက်နှာတုပ်ပေါ်နှင့်တုပ်ရင်းလမ်းဘက်သို့မြှောက်ကြည့်သည်တွင်မောကအင်ညီဝန်လေးရဲ့အောက်ထောက်ဆောင်ကလမ်းလျှောက်သွားနေသောလူတစ်ယောက်ကိုမြင်သဖြင့်မြင်ဘူးပါသည်ဟု၍အောင်းမိမိ၏၎င်းနောက်တေချာစွာဆက်၍ကြည့်မိသောခါ၌ကပြောင်းနေသောမိမိ၏တငယ်ချင်းမောင်ညွန်ဖူးဖြစ်သည်ဟုထင်သည်နှင့်ဟဲ့အောင်ကလက်ခုပ်တီးလျက်ခေါ်တော်လဲထိုသူသည်မော်ရွေးမျှမကြည့်ချေမောင်ထွန်းအောင်သည်မှန်မြောင်းကိုလမ်းယူ၍တေချာစွာကြည့်ပြန်ရာတွင်ဦးကောင်းငဲ့ပုံလက်ရန်ပုံခြေလမ်းပုံမှဆက်၍မောင်ညွန်ဖူးအစစ်ဖြစ်ကြောင်းကိုကြမ်းကန့်၍ပြောပွန်လောက်အောင်တအပ်သေးချာထင်မြန်သည်နှင့်ကိုညွန်ဖူးကျွန်တော်ဒီမှာဗျဟုအော်ဟစ်၍ခေါ်ပြန်၏တို့ဘတော်လဲထိုးသူသည်အခြားတစ်ဖက်ရှိတိုင်များဟုသာမော်ချီရင်လျှောက်သွားလေမောင်ထွန်းအောင်၏စိတ်ထဲ၌ထိုးသူသည်မိမိကခေါ်တော်ခါ၌ခြေကထပ်ပင်လျင်မြန်စွာလျှောက်သွားသည်ဟုထင်မိ၏တို့ကမောင်ထွန်းအောင်ကဟုတ်လင်လဲဟုတ်စေမဟုတ်ရင်လေတေချာစွာသိရစေဟုအောင်းမင်းလေးရဲ့တို့သူနှင့်တွေ့ရန်တိုက်ပေါ်မှဆင်းပြေးလာရာမြေကြီးသို့ရောက်သောအခါတွင်တို့သူသည်ကားတစီးပေါ်သို့တက်ဆဲရှိနေ၏မောင်ထွန်းအောင်ကပြေး၍လိုက်သောအခါ၌ကမော်တော်ကားသည်အရှိန်ရ၍ထက်သွားနှင့်လေပြီမောင်ထွန်းအောင်မှာအတွေးခက်လျက်ရှိတို့သူသည်မောင်ညွန်ဖူးဖြစ်ကြောင်းကိုကအနှဲငယ်မြယုံမာခြင်းမရှိချေမောင်ညွန်ဖူးသည်မိမိအားရုံးကြီးအားထားသည့်မှန်မှန်လျက်အိမ်ရှိသို့ရောက်သောအခါမှမသိဟန်ပြု၍ရှောက်သွားရုံမြတ်မကမိမိကလိုက်၍ခေါ်သည်ကိုပင်ရှောင်းတန်း၍သွားခြင်းမှမစင်စားတတ်အောင်ရှိနေရည်လေ။ထိုနေ့၌မောင်ထွန်းအောင်သည်မတ်တင့်မဲ့နေအိမ်သို့သွားရောက်၍နနက်ကအဖြစ်ဖြစ်ကိုပြောပြသောအခါနှမဖြစ်သူမတ်တင့်မေမှာမောင်ထွန်းအောင်ကဲ့သို့ပင်အံ့ဩခြင်းဖြစ်သည်မှန်တော်လဲ။မိမိမောင်သည်အသက်ရှင်လျက်ရှိ၍လွတ်လပ်စွာလမ်းလျှောက်နေနိုင်သည့်အဖြစ်ကိုသိရသဖြင့်မမျှဝမ်းသာဖြစ်ချာ၏၎င်းနောက်မောင်ထွန်းအောင်နှင့်မတ်တင်မေတို့သည်မောင်ညွန်ဖိုး၏အကြောင်းကိုဆက်လက်တိုင်ပင်ပြောဆိုနေကြစဉ်မောင်ထွန်းအောင်သည်
၎င်းပြတင်းပေါက်မှလမ်းဘက်သို့မျှော်ကြည့်လိုက်သောခါ၌မျက်စိစူးသောဆောင်းနောက်အရာရှိဖြစ်သည့်အချိန်လမ်းပေါ်၌ရှိသောလူတစ်ယောက်ကိုသင်္ကန်းမကင်းဖြစ်လာ၏ထို့သူသည်မတ်တင်ပေရှိရာအိမ်ပေါ်ထက်သို့ရံဖန်ရကားမော်ကြည့်လျက်ဆေးပြင်းလိတ်ကိုပါဇက်တွင်ခဲကာအညီအိတ်တွင်လမ်း၌၍အိမ်ရှိလမ်းတွင်ခေါက်တုတ်ခောက်ပြန်လျှောက်နေသည်ကိုမောင်ထွန်းအောင်သတိပြုမိ၏ထို့ကားမောင်ထွန်းအောင်ကမတ်တင်ပေတက်ရှိပြတင်းပေါင်နာမကပ်ဖဲ15မိနစ်လောက်တိုက်တွင်းမှာထိုင်းနေရစမှာကျုပ်မကြာခင်ပြန်လာခဲ့မယ်ဟုတ်ပြောပြီးလျင်တိုက်ပေါ်မှဆင်းသွားလေ၏မတ်တင်မေမှာမှားခဲ့သည့်အတိုင်းပြတင်းပေါင်နာသူမကပ်ဖဲထိုင်းနေရင်လေ၏မောင်ထွန်းအောင်သည်တိုက်ပေါ်မှဆင်းလာ၍ထိုသူရှိရာသို့လျှောက်သွားသည်နှင့်ပြိုင်နှင့်ထိုသူသည်မောင်ထွန်းအောင်ကိုကြောခံလျက်ရှေ့မှလျှောက်သွားလေ၏မောင်ထွန်းအောင်သည်လည်းထိုသူကိုမှီအောင်လိုက်လျာအနည်းသို့ရောက်သွားသည့်နည်းနဲ့ပြိုင်နဲ့ထိုသူသည်မောင်ထွန်းအောင်နှင့်မနှက်ချင်းမဆိုင်လိုသောသဘောနှင့်မောင်ထွန်းအောင်ကိုကြောခိုင်းကာလမ်းတစ်ဖက်သို့ကူးသွားလေ၏မောင်ထွန်းအောင်လည်းတစ်ဖက်သို့ကူးလာ၍ဟဲ့ပါသည်မင်းဘယ်လုံးကလွတ်လာသလဲလူမှားပြီထင်တယ်ကျွန်တော်ဘာသိရင်မဟုတ်ရပါတကားကျွန်တော်နာမည်မောင်ဟန်ပါတဲ့မင်းဘာလုပ်နေရလဲမိတ်ဆွေတယောက်စောင့်နေပါလေမင်းမိတ်ဆွေရလဲလာခဲလာကြတကားကဲသူမလာခင်ငါးနောက်ခဏလိုက်ခဲ့စမ်းရိရိရာရာတော့မလုံးနဲ့နော်ဒီမှာ6လုံးမြူမင်းရလားမဟုတ်ပါဘူးခမည်းမှားပါလိမ့်မယ်ကျွန်တော်ဘာသိမဟုတ်ပါဘူးဟုတ်ပြောရင်မောင်ထွန်းအောင်မြင်တဲ့ထားကိုမြင်နေနဲ့ဟန်ဆောင်ချင်းအလောက်ကိုလက်လျှော့လိုက်ထွန်းတော့ဘာကိစ္စလုံးဆရာဆရာတော်လူစုကလူတစ်ဖက်သားကိုထောင်ငါလှုပ်ပြီးနေရင်မကြိုက်ချင်ဘူးမှတ်တယ်ကျွန်တော်ကိုဘာပြစ်ရှိလို့ခေါ်နေတယ်လဲဟေးမင်းလာမလားမလာဘူးလားလာပါမယ်ခင်ဗျာဟုတ်ပြော၍မောင်ထွန်းအောင်ဤနောက်မှလိုက်လာလေ၏တို့ရတွင်မောင်ထွန်းအောင်သည်ထိုသူအားမိမိနောက်မှထား၍လမ်းလျှောက်ခြင်းကိုစိတ်မချသည်နှင့်အတူရှင်၍လျှောက်ရန်ပြောလေရာဘာသိလဲရင်မောင်တန်းလျက်လျှောက်လေ၏ဘာသိမှာအသားနှစ်ချုပ်ချုပ်အရက်ထောင်ထောင်မောင်မောင်နှင့်အားခွန်ဗလကောင်းသူတယောက်ဖြစ်သည်ဖြစ်အတော်ပင်ချက်ဖွဲရာကောင်း၏။ဘာတိတိမောင်ထွန်းအောင်နှင့်အတူလိုက်လာစဉ်ရဲများနှင့်စုံတော်များသည်ထောင်တွင်များကိုအပြစ်ရှာ၍ညှင်းလိုကြကြောင်းများနှင့်ညီးတွားပြောဆိုသည်တွင်တိတ်ဆန်းမှကွယ်ဘာတိဟုမောင်ထွန်းအောင်ကငေါလိုက်သည်နှင့်တိတ်သွားလေ၏။၎င်းချိန်၌ထိုလမ်းတွင်အတော်ပင်လူပြတ်လျက်ရှိရာဘာတိတိမောင်ထွန်းအောင်နှင့်အတူရှင်တွဲလျက်လိုက်သွားစဉ်အမပြောညမပြောနှင့်ရုတ်တရက်မောင်ထွန်းအောင်၏ပချက်ကိုလက်သေးနှင့်အားကုန်ကျုံ၍ကော်တက်လိုက်လေ၏။တို့ရတွင်မောင်ထွန်းအောင်သည်ဘာသည့်အကြောင်းကိုသိပြီးဖြစ်၍သတင်းနှင့်လျှောက်လာခြင်းဖြစ်သောကြောင့်ဦးကောင်းကိုမောက်၍ပေးလိုက်ရာဘာသည့်လက်သေးသည်လေထဲ၌ဝေကနေပြင်းလျက်ဗလာလုံးထွက်သွားလေ၏။နောက်တစ်ခဏ၌မောင်ထွန်းအောင်သည်ဘာသည့်ခြေစလုံးကိုမိမိ၏ဒူးနှင့်တေးထား၍ဒယ်ဘင်းကိုတွန်းလှန်လိုက်ရာဘာသည့်သည်မြေပေါ်၌ပလက်လန်လျက်လဲသွားလေ၏ဘာတိတိမြေကြီးကိုနောက်ဆင်းနှင့်ရိုက်မိသည့်ဖြင့်မူးဝဲခြင်းမပြောင်းမိပင်မောင်ထွန်းအောင်သည်ဘာတိ၏လက်များကိုလက်ထိတ်ခတ်ပြီးဖြစ်နေ၏ဌာနသို့ရောက်သောအခါတွင်ရဲများသည်ဘာတိ၏အင်ကြီးအိမ်များကိုရှာဖွေရာကြောင်လမခန့်ရှိသောမောင်ချသားကြီးတစ်စင်းကိုတွေ့ရှိလေ၏မောင်ထွန်းအောင်ကဘာတိအားမတင်ငါမူးနှင့်ဖန်ဆီးခြင်းဖြစ်ကြောင်းပြောပြပြီးလင်နာမည်ပြတ်ဖူးသောလူစိုးတရားဖြစ်သည့်ဖြင့်တရားသူကြီးကအ ਨੇ ဆုံး၃နှစ်မြောက်ထောင်ချမည်ဖြစ်သောကြောင့်ထောင်ချမခံလို့လျင်အုပ်အောင်းနှင့်ဥတ္တတွန်တို့၏ဆက်သွယ်ပုံအကြောင်းကိုပြောပြဖို့တိုက်တွန်းလေ၏တို့ရတွင်ဘာတိမှာတစ္ဆာမဖောက်လို့သောလူစိုးတရားဖြစ်သည်နှင့်မင်းတို့တတ်နိုင်လျင်ကံ့ညဟုသောအနေမျိုးဖြင့်စကားတခွန်းမျှမပြောဘဲစိတ်စိတ်နေလေ၏အချို့သောအရာရှိတို့သည်ဤသို့သောအမှုမျိုး၌ရိုင်းနှင့်ညှင်းဆဲခြင်းသာသဖြင့်ပြုလုပ်စစ်ဆေးချမည်ဖြစ်ရာမောင်ထွန်းအောင်မူထိုသို့ပြုလုပ်ခြင်းကိုဝါသနာမပါတင်နှင့်အမပေးဘဲနေရာတွင်ဘာတိထံမှဒဇုံတရားမြတ်တဲလွန်စမရဘဲရှိနေကြလေ၏အခန်း7အဝေါ်မြေခံသောလူစိုးမှာမိသူဝင်ဖြစ်စေထိုသူသည်ရန်ကုန်မြို့ပေါ်ရှိလူစိုးလူမိုက်ကြီးများနှင့်ဆက်သွယ်ခြင်းရှိ၍အဝေါ်သည်ထိုသူများကိုမိမိလိုရာ၌အသုံးပြုနိုင်ကြောင်းမှာကထင်ရှားခဲ့လေပြီဆောင်တော့မောင်ထွန်းအောင်သည်လည်းထိုအကြောင်းကိုစဉ်းစားမိသည်ဖြစ်၍နာမည်ကျော်လူစိုးကြီးများနှင့်တွေ့ဆုံသည့်ခါတိုင်းအ
ဩဩဤကြောင့်ကိုစုံစမ်းမေးမြန်းလေရှိ၏အချို့တို့မှာဩဩကြောင့်ကိုကြားဘူးတော်လဲမြေသူမြေပါဖြစ်သည်တအပ်သေးချာသိဟန်မရှိချခြင်းအချို့မှာလည်းသိဟန်ရှိလျက်နှင့်ပြောလိုဟန်မရှိအချို့မှာပြောလိုလျက်နှင့်ပြောဝန်ဟန်မရှိကြောင်းတွေ့ရ၏မောင်ထွန်းအောင်ကထိုကဲ့သို့ယုံကြောက်သည့်အတွက်ကြောင့်မပြောဝန်သောသူများအားရဲရရှိများကနေရောညပါကာကွယ်ဆောင်လျှောက်ပါမည်ဟုခရီးထားတော်လဲသူတို့ကအော်အော်၏လက်ချက်မှလွတ်နိုင်မည်မဟုတ်သောကြောင့်မိမိကိုယ်နှင့်အမျှရွှေများကိုချိန်၍ပေးမည်ဆိုစေကမူမပြောဝန်ကြောင်းနှင့်ငြင်းဆန်လျက်ရှိကြ၏တို့ဖြစ်သောကြောင့်မောင်တော်မှလူစိုးများ၏ကူညီခြင်းအဖြစ်အော်အော်ကိုပေါ်ပေါက်စေသည့်ကြံကိုလက်လျှောက်၍ကိုစွမ်းဖြစ်သာလျှင်ပေါ်ပေါက်အောင်ဆောင်တော့ရန်ဆုံးဖြတ်လိုက်ရ၏တညနေ၌မောင်ထွန်းအောင်သည်ရုံးမှအိမ်သို့ပြန်လမ်းလျှောက်လာစဉ်တွင်အသည့်တည်ဆောင်းလျက်ရှိသောတပ်ကြီးကြတိုက်အနီးမှကပ်၍ရှောင်းလာ၏တနေဘေးသို့ရောက်သည့်နေ့ပိုင်း၌အုတ်ခဲတခဲသည်မောင်ထွန်းအောင်၏ဦးခေါင်းနီးမှတည်ကနေကျလာ၍ရေပေါ်၌အစိမ့်စိမ့်မှမှကျွေမွ၍သွားလေ၏မောင်ထွန်းအောင်သည်အပေါ်သို့မောင်ကြည့်သောအခါတွင်တစုံတစ်ယောက်သောသူကိုမျှမတွေ့မြင်ရခြင်းတို့ဖြစ်၍အစဉ်သင်းဆောင်ထားသောဝါးလေကားမှတီကာစားဖြစ်သောတိုက်ပေါ်သို့တက်ပြီးလျှင်တို့မအိမ်မှကြည့်ရှုပါတော့လေတိုက်သည်အမိုးလည်းမရှိကြံလည်းမရှိနိုင်ရန်များသလျင်ဟင်းလင်းပြင်ဖြစ်လျက်တစုံတစ်ယောက်သောအလုသမားကိုမျှမတွေ့ရဘဲရှိလျာကမောင်တော်အောင်မှာအော်အော်သည်မိမိအသက်ကိုတိတိယောက်ယောက်ရန်ရှာချေပြီးတကားဟုရိမ့်မိရယုံမျှသာလျင်ရှိလေ၏မောင်တော်အောင်မှာစုံနောက်အရာရှိတယောက်ပင်ဖြစ်တော်လေဓာတ်နဲ့ကင်ဆောင်ခြင်းကိုဝါသနာမပါသူတယောက်ဖြစ်လျာထိုနေ့ကစ၍ခြောက်လုံးမျိုးတစ်နက်ကိုအစင်မပြတ်ခါးတွင်ဆောင်မှုတရေပြုံးမိခဲ့လေ။နောက်တနေ့၌မောင်ထွန်းအောင်သည်မိမိ၏အမည်နှင့်စာတိုင်းမှလာသောစာများနှင့်တွင်အောက်ပါစာတစောင်ကိုတွေ့ရှိရလေ။ကရုဏာလျောက်တရေပေးခြင်းဖြစ်ပါသည်။မောင်ညွန်ဖူးအမှုမှခမည်းဝင်မလျှောက်ပါနှင့်။နောက်ဆုံးမှုတ်ချတရေပေးခြင်းဖြစ်သည်။နားမထောင်လျင်ဒုက္ခရောက်မိသာဆက်ဆက်သည်။အော်အော်မောင်ထွန်းအောင်သည်ထိုစာကိုရသောအခါ၌စွန်စားခြင်းအလုပ်ကိုဝါသနာပါသူတစ်ယောက်ဖြစ်သည့်အတိုင်းနောက်သို့ဆုံးမည့်အစားရှေးရာထက်ပင်ပုံမိုကြိုးစားအားထုတ်ချေဦးမည်ဟု၍တန်ဋိဌံချလိုက်လေ၏ထိုနေ့ညနေ၌မောင်ထွန်းအောင်သည်မတ်စင်ရင်ဤအိမ်သို့၎င်းမတ်တင်မေဤအိမ်သို့၎င်းတွားရောက်၍အတော်သည်မိမိအားဖြင့်စာဖြင့်ရေးသားချင်းချောက်ပြန်ကြောင်းနှင့်ပြောဆို၍ထိုကဲ့သို့ချင်းချောက်သည့်အတွက်ပင်ရှေးရာထက်ပုံမို၍ရှေးရထပ်ပုံမှု၍တငယ်ချင်းအတွက်စ조사အောင်မြင်ဖြစ်ကြောင်းနှင့်မိန်းကလေးများအားပြောဆိုအားပေးပြီးလျှင်ည၈နာရီအချိန်ကန့်တွင်အိမ်သို့ပြန်လာခဲ့လေ၏စက္ကန့်သာလမ်းရှိမိမိ၏တိုက်ခန်းသို့ရောက်သောအခါမိမိ၏ဘိုးကဲဆိုသူမှဦးခေါင်းတွင်အဝတ်ဖြိုကြီးပတ်စည်းထားသည့်ကိုတွေ့ရလေ၏အကျိုးချောင်းကိုမေးမြန်းရာတွင်ဘိုးကဲသည်ဦးခေါင်းကိုဖြည့်ဝေးပြရာနဖူးတွင်သုံးလမခန့်ရှိသောဒဏ်ရာကြီးကိုမောင်ထွန်းအောင်တွေ့မြင်ရလေ။မောင်ထွန်းအောင်သည်အဖြစ်ပျက်ကိုမေးမြန်းသောခါ၌ဘိုးကဲကခရဏာ၏ထိုးသဖြင့်မိထွန်းစားအချိန်တွင်အခန်းတကားကိုအပြင်မှခောက်တံကြားရကြောင်းမိမိကဘသူလဲဟုမေးရတွင်အပြင်မှလူကဟဲ့ကောင်ဘာလုပ်နေရလဲ။မမြန်ဖွင့်ပါကွက်။ဟုတ်ပြောသည်ဖြင့်မိမိကဆရာထင်မှတ်၍ဖွင့်ပေးကြောင်းထိုအခါလူသုံးယောက်တို့သည်အခန်းတွင်သို့ဝင်လာကြ၍တယောက်သောသူကဇာဝီတက်ထားသောကြိမ်တုံးနှင့်မိမိဦးခေါင်းကိုရိုက်လိုက်ရာတွင်မူး၍လဲသွားကြောင်းသုံးယောက်နှင့်တယောက်သောသူမှာဦးတိုက်စိုး၏အိမ်မှဦးတာတုံးဖြစ်ကြောင်းမိမိသည်တရေရလာ၍လဲရမှထားကြည့်လိုက်သောအခါလူသုံးယောက်မှဆင်းသွားပြီဖြစ်၍တခန်းလုံးမှစာရွက်များစာအုပ်များနှင့်ရှုပ်ပွေလျက်ရှိကြောင်းများနှင့်ပြောပြပေးလျင်ကျမ်းမောက်တွင်ဖျော်ဖျက်ချက်ပြန့်လျက်ရှိသောမောင်ထွန်းအောင်၏စာရွက်များစာအုပ်များကိုပြလေ၏။မောင်ထွန်းအောင်ကထိုသူများသည်အုပ်အော၏လူများတော်၎င်းအုပ်အော်ကိုယ်တိုင်တော်၎င်းဖြစ်မြေချောင်းကိုတွဲတော်မိတော်လဲမိမိ၏စာရွက်များစာအုပ်များကိုမြေသည့်ကြံစီနှင့်မှွေနောက်ရှာဖွေကြားသည့်ချောင်းကိုကမစင်းသားတတ်အောင်ရှိလေ၏။အုပ်အော်သည်ကတနေ့တက်တနေ့ကဲလွန်ရဲရင်လာသည်ဖြစ်၍မောင်ထွန်းအောင်သည်လည်းစိတ်မှန်ထွက်ပြီးလျှင်အံချိတ်ခါအကြံယူလျက်ရှိလေ၏။